မွန်တော်ကတိမှုကျင်းပနေတဲ့ M5 World Championship ပြိုင်ပွဲဆိုတာမိုဘိုင်းလီဂျန်ပြိုင်ပွဲတွေမှာပြိုင်ဆိုင်မှုအပြင်းထန်ဆုံးပြိုင်ပွဲဆိုတာအလုံးသိပြီးသားပါမိုဘိုင်းလီဂျန် Professional ကစားသမားတွေရဲ့အိမ်မက်ဖြစ်တဲ့ပြိုင်ပွဲတစ်ခုဖြစ်သလိုပရိသတ်တွေကြားမှာလည်းဂုံတိတ်ခအရှိဆုံးပြိုင်ပွဲတစ်ခုလို့ဆိုနိုင်ပါတယ်ဒီလိုပြိုင်ပွဲမျိုးကစီကံအတင်းကျပ်ဆုံးဖြစ်သလိုလူငယ်တွေအတွက်အတူယူနိုင်မဲ့ပြုမှုကောင်းတွေကိုသာလက်ခံနေဆိုတာတေချာရှင်းပြနေစရာမလိုဘူးလို့ထင်ပါတယ်ချို့သောအခြေအနေတွေကိုမွန်တွန်ကနားလည်မှုပြီးမတိကြိုးကြွန်ပြုလုပ်ခဲ့တဲ့ဆိုပေမဲ့ဒီတစ်ခေါက်မှာတော့ထိရောက်ဆုံးရေးယူမှုနဲ့တူလုပ်ပြလိုက်ပါပြီဒီအခြေအနေကတော့အင်ဒိုနီးရှားကိုစားပြု Gifan တင်းရဲ့ဂျန်ဂလာကစားသမားနီယေကိုအရေးယူမှုနဲ့တူအစားပြုခဲ့တာလည်းဖြစ်ပါတယ်ရုရှားကိုစားပြု Devil အသင်းကိုအနိုင်ရခဲ့တဲ့ပွဲမှာကီဖန်တင်ရဲ့ဂျန်ဂလာကစားသမားနီယေကလက်ကလေးထောင်ပြလောင်ပြောင်ခဲ့မှုကိုမွန်တွန်ကရေးယူမှုပြုလုပ်ခဲ့တာပါလူအတိုင်းဝိုင်းပတ်ဝန်းကျင်ဆိုတာထက်ဂိမ်းဆော့ကစားနေတဲ့လူငယ်အများစုချာအတူယူမှုအမှားတစ်ခုမဖြစ်အောင်အတွက်နီယေရဲ့အပြုမှုကိုထိထိရောက်ရောက်ရေးယူလိုက်တာလည်းဖြစ်ပါတယ်ကမ္ဘာအဆင့်လုံးပြိုင်ပွဲမှာလက်တင်ခံမှုခက်ခဲတဲ့အပြုမှုကိုပြုလုပ်ခဲ့တဲ့ကစားသမားကြောင့်ကီဖန်တင်အနေနဲ့လာမယ့်ပွဲစဉ်တွေမှာပိုပြီးခက်ခဲလာနိုင်တယ်လို့ဂျန်ဂလာကစားသမားနီယေကတော့အနည်းဆက်ဆုံးနှစ်ပွဲပယ်ခံလိုက်ရပါပြီ။အုပ်စုတွင်ပွဲစဉ်တွေပြီးရလက်ကောင်းခဲ့တဲ့ဂီဖန်အနေနဲ့ပလေးအော့အဆင့်ကိုတက်ရောက်နိုင်ပြီဖြစ်ပေမဲ့ပွဲပယ်ခံနိုင်တဲ့ဂျန်ဂလာကစားသမားကြောင့်လာမယ့်ပွဲစဉ်တွေကပိုပြီးရုန်းကန်ရဖို့ရှိနေပါတယ်။အသင်းလူစင်းအရာဂိုးလိမ့်နေရာအတွက်သာစားထုံးနိုင်မယ့်အခြေအနေကြောင့်ဂီဖန်အသင်းအနေနဲ့ဂျန်ဂလာနေရာအတွက်ခေါင်းခဲစရာဖြစ်လာခဲ့တယ်လို့ပဲဆိုရမှာပါ။ဒီအချိန်တွေကမိုဘိုင်းလီဂျန်ပြိုင်ပွဲတွေကြားမှာပရော့စမတ်တွင်စရာဖြစ်ခဲ့တယ်လို့ပရိုပလေယာတွေအတွက်လည်းစင်ကျင်စရာအချိန်တွေတစ်ခုဖြစ်ခဲ့တယ်လို့ဆိုနိုင်ပါတယ်။ e-sport community မှာလေတိုက်ခြင်း၊အောင်ပွဲခံခြင်းဆိုတာကယဉ်ကျေးမှုတစ်ခုအလေးချင်းတစ်ခုဖြစ်တဲ့ဆိုပေမဲ့လူအတိုင်းဝိုင်းအတွက်အတူယူစရာမကောင်းတဲ့အပြုအမူတွေကိုတော့လက်ခံစရာမရှိဘူးလို့မွန်တွန်ကမိုဘိုင်းလီဂျန် community ကိုတက်လှမ်းအသိပေးလိုက်တယ်လို့ပဲဆိုရမှာပါ။